မင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးမယ့်နည်းလမ်းလေးကတော့လူမင်းများနေတဲ့ကျွန်တော်တို့အဲကျွန်တော်တို့ laptop ဒါမှမဟုတ် desktop computer မှာပေါ့နော်ကျွန်တော်တို့ graphic card သုံးထားလားမသုံးထားဘူးလားဆိုတာကိုကျွန်တော်စဉ်းနည်းလေးဖြစ်ပါတယ်သုံးထားလို့ရှိရင်လည်းပဲကျွန်တော်တို့ set တန်းမှာပါတယ်အဲ graphic လားအပြင်ကထပ်ဆိုင်ထားတဲ့ graphic လားဆိုတဲ့အကြောင်းပါရှင်းပြထားပါတယ်အဲ့တော့ကျွန်တော်တို့ဘယ်လိုကြည့်ရမလဲဆိုတာကိုကြည့်လိုက်ကြပါအဲ့လိုမျိုးကျွန်တော်တို့ graphic card ကိုတုံးထားလားမတုံးထားဘူးလားဘယ်လောက်တုံးထားလဲကျွန်တော်တို့ check လုပ်မယ်ဆိုလို့ရှိရင် computer ရဲ့ search bar ကိုတွားလိုက်ပါအဲ့မှာကျွန်တော်တို့ task manager ဆိုပြီးတော့ရိုက်ရှာလိုက်ပါရိုက်ရှာပြီးတော့အဲ့ထဲဝင်လိုက်ပါ memory တော့ရင်ဆိုရင်ဒီလို box လေးပေါ်လာပါလိမ့်မယ်အဲ့လိုပေါ်လာပြီဆိုလို့ရှိရင် performance tag ကိုဝင်ပါ performance tag ကိုလိုက်လိုက်လိုက်လာလို့ရှိရင်အဲ့မှာကျွန်တော်တို့ပေါ်လာပြီပေါ့နော်အမှဆိုရင်ကျွန်တော်တို့ CPU ရှိမယ် memory ရှိမယ် disk 0ရှိမယ် disk 1ရှိမယ်ပြီးရင် internet ရှိမယ်ပြီးရင် GPU 0ဆိုတာရှိမယ်ပေါ့နော်အမှဆိုရင်ကျွန်တော်တို့ GPU 0ပေါ့နော် GPU 0ဆိုတာပါတယ်ပေါ့နော်အဲ့လိုပါလို့ရှိရင်ကျွန်တော်တို့ asset ကအာကျွန်တော်တို့ graphic card ကိုတုံးထားတယ်ပေါ့နော်အဲ့တော့ graphic card တုံးထားတယ်အဲ့ဒီ GPU မှာဆိုရင်ကျွန်တော်တို့NVIDIA ဆိုတဲ့ဟာမျိုးပါလို့ရှိရင်ကျွန်တော်တို့ set ထဲမှာပါတယ် GPU မဟုတ်ဘူးเนาะနောက်ထပ်အစ်စ်ထပ်ဆိုင်ထားတဲ့ graphic card ပေါ့เนาะအဲဒါ graphic card ဖြစ်တယ်ကျွန်တော် set မှာဆိုရင်ဒီမှာ circuit ထပ်ဆိုင်ထားရပေါ့เนาะအဲဒါ circuit လောက်ဆိုရင်တော့ကျွန်တော်တော်တော်လေးတုံးရတယ်ပေါ့နောက်တစ်ခုကကြတော့ကျွန်တော်အမှ disk 0 SSD တုံးထားလား HDD တုံးထားလားဆိုတော့ HDD တုံးထားလားဆိုတော့ကျွန်တော်အမှ set လို့ရရပေါ့เนาะ disk 0မှာဆိုရင်ကျွန်တော် set က SSD တုံးထားပြီးတော့အဲ disk 1မှာဆိုရင်ကျွန်တော် set က HDD တုံးထားတယ်ပေါ့เนาะအဲ့တော့ဒီလိုမျိုးလေးဆက်လို့ရရပေါ့နော်အဲ့ထက်မှာအားလုံးအဆင်ပြေကြပါစေခင်ဗျာဒီနီလန်းလေးကမိတ်ဆွေတို့အတွက်အသုံးမင်းနေဆိုရင်ဒီ post လေးကို like share လုပ်သွားပေးပါအသစ်တင်နိုင်တရားအောင်လည်းပဲ page ကို follow လုပ်ထားပါအပိုင် freelancer ရဲ့ကျွန်တော်တို့နှိပညာ video တွေကိုအပိုင် freelancer ရဲ့ youtube channel နဲ့ facebook page ကနေပြီးတော့အဆင်တစိုက်နဲ့အမြဲတမ်းမျှဝေပေးနေပါတယ်ခင်ဗျာ